ရွယ်ချက်ကတော့အိမ်ကိုလက်လာပါရွှင်စေမဲ့ပစ္စည်း10မျိုးပေါ့နော်လက်ကောင်းအောင်လို့စောင့်ထားတဲ့ပစ္စည်း10မျိုးကိုပြောပါမယ်အဲ့ဒီပစ္စည်း10မျိုးလုံးကိုအိမ်တအိမ်မှာစုထားမယ်ဆိုရင်ကြီးပွားတိုးတက်မှုတွေမြန်တယ်တခုတော့ရှိတာပေါ့နော်အရွက်တိုက်တဲ့တချို့သူတွေရှိတတ်ပါတယ်အဲ့10မျိုးဆောင်တိုင်းဘာလုပ်ပဲမလုပ်ပဲထိုင်နေအဆင်ပြေမလားပေါ့အဲ့တချို့မေးတာရှိတယ်။ဘာပဲပြောကံဉဏ်ဝိရိယ3ပါးလုံးပြည့်စုံမှာဖြစ်တာပါ။အဲ့တော့နံပါတ်1ကတော့ဇီးကွက်ရုပ်ဇီးကွက်ကိုဖိုမဆောင်အောင်ပါတကောင်တည်းမဆောင်နဲ့ခင်ဗျ။ဇီးကွက်2ကောင်အိမ်တိုင်းဆောင်ဆိုတဲ့မြန်မာစကားပုံရှိပါတယ်။မြန်မာစကားပုံတွေကတိတ်ကောင်းတာနော်။စကားပုံတွေထဲမှာအသုံးမတည့်တဲ့စကားပုံတစ်ခုမှမရှိဘူး။စကားပုံတိုင်းအသုံးတည့်တဲ့စကားပုံတိုင်းတိတ်ကောင်းတယ်။စကားပုံအတိုင်းသာကြင့်ကြံအားထုတ်နိုင်လောကမှာနေတဲ့ကျေနပ်စရာကြီးပဲ။ဇီးကွက်2ကောင်အိမ်တိုင်းဆောင်ဆိုသလိုလက္ခဏာရှင်တို့အိမ်မှာဇီးကွက်ဖိုမပုံစံမျိုးနဲ့2ကောင်အမြဲတမ်းဆောင်အောင်ပါအဲ့တော့အဲ့ဒါနံပါတ်1ပါနံပါတ်2ကတော့တောက်တက်ရုပ်ပေါ့နော်တောက်တက်ကတကက်ကိုလက်လာပါအကောင်ပါဒီတောက်တက်ကဘာကြောင့်လက်လာပါကိုခေါ်စီတယ်လဲဆိုတော့စနေနဲ့နှလုံးပေါင်းထားတဲ့တောက်တက်ကဓာတ်သဘောအရာကအိမ်တအိမ်ရဲ့လက်လာပါတွေကိုအုံတိုင်းတိုင်းဝင်စေတယ်တခြားဟာတွေကမှငွေဝင်ဖြည်းဖြည်းလေးဝင်မယ်တောက်တက်ဆောင်ထားတဲ့အိမ်ကလေငွေဝင်ခြင်းအုံတိုင်းတိုင်းသိန်းရာချီထောင်ချီပြီးဝင်တတ်တာနောက်တစ်ခုကတော့မနုဿိဟဖိနေခွာပေါ့အဲ့ဒါဖျားတွေမှာရှိတာပေါ့နော်အဲ့ဒါအိမ်ဒီမှာလဲစောင့်ထားရမှာခင်ဗျမနုဿိဟဖိနေခွာကတော့ရှားရတာဝယ်ရတာခက်တယ်ဆိုရင်တော့မနုဿိဟဖိနေခွာပုံလေးကိုဖိုတိုပုံလေးကို Facebook မှာ download ဆွဲထုတ်ပါပြီးလို့ရှိရင်အိမ်ကအဆင်ပြေတဲ့နေရာတနေရာစာအုပ်ကြားလေးမှာဖြစ်ညှက်ထားနိုင်ငံကြီးမှာမကတ်ချင်ဘူးဆိုတော့ကိုယ့်အိမ်ထဲမှာရှိနေပြီးတာပဲပေါ့နော်တချို့ကြောင့်လည်းနိုင်ငံမှာမကတ်ချင်တာရှိတယ်ဒါပေမဲ့တကယ်တော့မနုဿိဟဖိနေခွာကဒါတရားမင်းနဲ့ပတ်သက်တဲ့အယုတ်တစ်ခုပါတကယ်ကိုကောင်းတယ်လက်အဲ့တော့မနုဿိဟဖိနေခွာလေးစောင့်ထားဖို့လိုအပ်ပါတယ်ခင်ဗျာနောက်တစ်ခုကတော့ရှင်သေဝလိဘုံကြီးပေါ့နော်ရှင်သေဝလိဘုံကြီးပုံပေါ့နော်ရှင်သေဝလိကိုတော်ပေါ့ပြောမယ်ဆိုရှင်သေဝလိကိုတော်ပုံကတော့အိမ်တော်များများမှာရှိကြပါတယ်အဲ့ဒါလည်းထပ်ပြီးတော့စောင့်ထားတင်တယ်ပေါ့နော်နောက်တစ်ခုကတော့တရားမင်းကရွှေခရုကိုကြိုက်ပြီးရေစင်သွန်းလောင်းနေတဲ့ပုံအဲ့ဒါလေးတွေရှိပါတယ်တချို့ပြက်ကလေးလေးတွေထုတ်ရောင်းတယ်အဲ့ဒါလေးတွေကတော့အိမ်မှာကတ်ထားတင်တယ်တရားမင်းရွှေခရုကြိုင်ငွေခရုကြိုင်ပြီးရေစွန်းသွန်းလောင်းနေတဲ့အတွက်ကြောင့်ကိုယ့်အိမ်မှာကန်ကောင်းခြင်းတွေရောက်လာပြီးလူရည်ဆက်လက်နဲ့မဲ့ကွာချင်းချင်းသေးလူနိုင်တဲ့လက်လာပါတွေကိုဖိတ်ခေါ်ပေးပါလိမ့်မယ်ခင်ဗျနော်နောက်တစ်ခုကတော့ရဟန္တာ၄ပါးပုံသူကဖရာတရားတန်ခါမှာတန်ခါကိုကိုးကွယ်လူဘဝမှာအရန်ကြီးပွားတာဉာဏ်တာလက်ရှိဘဝမှာကြီးပွားတွတ်ထက်ဖို့အတွက်တန်ခါတော်တွေကိုကိုးကွယ်ရမယ်တန်ခါတော်တောင်မှယဟန္တာအမိတွင်သွားတဲ့တန်ခါတွေပေါ့နော်ယဟန္တာအဖြစ်သမုတ်ခံထားရတဲ့ဥမာကုံလုံးဆရာတော်တို့တန်ဖို့တွေဆရာတော်တို့ဆရာတော်တွေအများရှိပါတယ်အဲ့တော့ယဟန္တာအမိတွင်တဲ့ဆရာတော်ဖရာတွေရဲ့ပုံတော်ကိုV9 ထုတ်ဒါမှမဟုတ်ပုံလေးထုတ်ပြီးတော့စောင့်ထားရမယ်ခင်ဗျနောက်တစ်ခုကတော့အိမ်တော်ဦးစီးရဲ့နေနံနဲ့ကတ်ကင်းကြစီမဲ့ပတိတကုံ108လုံးပတိပေါ့အိမ်တော်ဦးစီးကဗုဒ္ဓဟူသားဆိုရင်ဗုဒ္ဓဟူသားနဲ့ကတ်ကင်းကြစီမဲ့ပတိတကုံအဲ့ဒါကိုအိမ်မှာစောင့်ထားရမှာနော်နောက်တစ်ခုကတော့အဘဖရားတွေပုံပေါ့နော်အဘဝိဇ္ဇာတွေရဲ့ပုံအဘဝိဇ္ဇာတွေရဲ့ပုံဆိုတာကကြတော့လေလူတိုင်းကများသောအဖြစ်ကတချို့ကပြောကြတယ်ပေါ့နော်ဖရားတာသနာမှာအဘနဲ့မကြားချင်ဘူးဒါမလိုအပ်ဘူးလို့တချို့ကလည်းပြောကြတယ်အမှန်တကယ်ကတော့ဗုဒ္ဓဘာသာဝင်ဖြစ်တဲ့ကျွန်တော်တို့ရဲ့ဂေါရမရှင်တော်မြတ်စွာဘုရားကိုကဘလို့ဟောထားလဲဆိုလို့ရှင်နိစီမပရိပဒါအရာအလုံးကအလဲအလက်လမ်းစဉ်ပဲကိုယ့်ကိုတင် जा ပြသပြီးကိုယ့်ကိုမဆတဲ့သူဟာကောင်းတဲ့အရာတွေကိုလမ်းညွှန်နေကိုကနာခံရမှာပဲသူတို့ပဲကိုးကွယ်ပြီးဖရားကိုမကိုးကွယ်နဲ့လို့ပြောတာမဟုတ်ဘူးတကယ်ကိုးကွယ်ရမှာဖရားသာလျင်ကိုးကွယ်ရသည်တရားသာလျင်အမျက်ဆုံးတန်ခါသာလျင်အမျက်ဆုံးအဲ့ဒီဖရားတရားတန်ခါတွေကိုစိတ်အေးချမ်းသာစွာဖြင့်ဘယ်လိုခေါ်မလဲကျွန်တော်တို့ကိုးကွယ်နိုင်ဖို့လူတန်းနိုင်ဖို့သာသနာကိုကာကွယ်ဆောင်ရှောက်အားထုတ်နိုင်ဖို့အတွက်ကအခုလိုမျိုးနတ်ဝိဇ္ဇာတွေဗရာဝိဇ္ဇာတန်ဝိဇ္ဇာတွေအဘဝိဇ္ဇာတွေအခုအညီတွေပါရင်ပို့ပြီးတော့လုံခြုံတယ်ပါပါတယ်ခင်ဗျာနောက်တစ်ခုကတော့ရွှေဖလားငွေဖလားအင်္ဂါဖရားမှာတောက်တော်ကြီးကတ်ရတာပေါ့နော်ရွှေဖလားငွေဖလားနဲ့တောက်တော်ကြီးကတ်မယ်တချို့ကျတော့ရွှေပြည်တော်ငွေပြည်တော်ထားတယ်ရွှေပြည်တော်ငွေပြည်တော်ကတော့တိုက်ဆက်တဲ့အိမ်မှာထားရင်ပိုကောင်းတယ်တာမန်လူတွေအိမ်မှာတော့ရွှေဖလားငွေဖလားလေးတွေထားရတာခင်ဗျာနော်နောက်တစ်ခုကကြတော့မြန်မာပြည်မှာရွှေရကုံဖရားရှိတယ်မန္တလေးမဟာမြတ်မုနီဖရားရှိတယ်ပြီးရင်ကြိုက်တီယိုဖရားရှိတယ်အဲ့ဒီဖရား၃စုကိုကျွန်တော်တို့ပုံထုတ်ထားသလိုမျိုးပဲကျွန်တော်တို့ဇလုံတောင်ဖရားကိုလည်းပုံထုတ်ရမယ်အထူးသဖြင့်မန္တလေးမဟာမြတ်မုနီဖရားကြိုက်တီယိုဖရားရွှေရကုံဖရားဇလုံတောင်ဖရားပေါ့နော်အဲ့၃ခုကိုကျွန်တော်တို့ပုံထုတ်မယ်ထုတ်ပြီးတဲ့အခါကျလို့ရှင်ဖရားစင်မှာကိုးကွယ်ထားပေးမယ်ဘာဖြစ်လို့ဇလုံတောင်ကိုကိုးကွယ်ခံလဲဆိုတော့အရေမေရိယမြတ်စွာဘုရားရဲ့ဗျာဒိတ်တော်ထဲမှာဇလုံတောင်နဲ့ပတ်သက်တဲ့အထင်ကြီးဗျာဒိတ်တော်တွေအများကြီးပါတယ်အဲ့ဒီဗျာဒိတ်တော်အတိုင်းဖြစ်ဖို့အတွက်ဇလုံတောင်ကိုကြိုးပြီးကိုးကွယ်ထားတဲ့သူတွေကအပယ်တကားပိတ်တယ်အကုသိုလ်နဲစေတဲ့အဲ့အိမ်ရဲ့ဖုံးကန်အချိန်ဟာပို့ပြီးတော့တက်စေတယ်လို့ပြတယ်ဒါကြောင့်ဘုရား၄စုပေါ့နော်ရွှေတကုံကြိုက်ထီယိုမန္တလေးမဟာမြတ်မုနိဇလုံတောင်ဆိုပြီးတော့အဲ့ဒီဘုရား၄စုကိုပုံမှာကိုးကွယ်ထားဖို့လိုအပ်ပါတယ်
ဒီအခုကျွန်တော်ပြောတဲ့အချက်လက်လေးတွေကိုတခြားလေးနားထောင်ပြီးတော့ကိုယ့်အိမ်မှာဒီအရာလေးတွေပြည့်စုံအောင်ထားမယ်ဆိုရင်လက္ခဏာကျွန်တော်အိမ်မှာစီးပွားလက်လာပါတွေပေါ်ရွှင်မယ်ကျွေးမြေတွေကင်းလိမ့်မယ်အလုပ်တွေကန်ကောင်းပြီးတော့လက်လာပါတွေရောက်လာပါလိမ့်မယ်ချစ်တော်ဓမ္မမိတ်ဆွေတွေမုဒိတာစိတ်တွေနဲ့နားထောင်ပြီးနာယူပြီးကြီးပွားချမ်းသာကြပါစေခင်ဗျာအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ